မင်္ဂလာပါအားလုံးလိုင်းပေါ်တက်လာပြီးကြတဲ့အကြောင်းကျေးဇူးတင်ပါတယ်ဒီနေ့ညမှာပေါ့နော်ဒါကျွန်တော်တို့ပြည်သူလူထုကိုဒါကျွန်တော်တို့ဒါအဒီအထူးသတိပေးဖို့နောက်ဘရမဒီပြည်သူလူထုတဲ့မှာကျွန်တော်တို့ဒီအကြမ်းဖက်စစ်ကောင်စီကိုပေါ့နော်အဓိကရှေ့တန်းကနေပြီးတော့မှရဲရဲနဲ့ဒါရိုးချွန်ချွန်နဲ့ဒါတိုက်ခိုက်ပြီးတော့မှခြေမုံပေးနေတဲ့တော်လိုင်းသူရဲကောင်းတွေကိုဒါသူတို့ကိုပို့ပြီးတော့မှသတိပေးခြင်းပါတယ်သတိပေးပါတယ်အဲ့ဒါဆိုတော့ကျွန်တော်ဒီຫນွေဥတော်လိုင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဖြစ်ပျက်ခဲ့တဲ့တမိုင်းတွေကျွန်တော်ပြန်ကြည့်မယ်။အိုကေ။တနည်းလောက်ပဲရှိသေးတယ်ပေါ့နော်။တနည်းလောက်ပဲရှိသေးတယ်။ဒီຫນွေဥတော်လိုင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့စပြီးတော့မှဖြစ်ခဲ့တဲ့အခါမှာပြည်သူလူထုကဒီအကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်ပြီးတော့မှဒီစစ်သားတွေရှိတယ်၊ရဲတွေရှိတယ်၊သူတို့တွေကိုဒါရန်ကုန်မြို့လှမ်းတန်းမှာလှမ်းတန်းဖြစ်စဉ်ကိုကျွန်တော်ပြန်ကြည့်မယ်။လှမ်းတန်းမှာဆိုလို့ရှိရင်ဒါဒီရဲတွေစစ်သားတွေနောက်ပြည်သူလူထုကသွားပြီးတော့မှနှင်းစီပန်းတွေသွားပေးပါတယ်။နောက်ပြတ်မှသူတို့ကိုရေဘူးတွေသွားပေးပါတယ်။ပြောချင်တာပေါ့နော်။အဲ့ဒီအဖြစ်လေးတွေရှိဘူးတယ်။တတိထားမယ့်အချက်လက်လေးတွေပေါ့။အဲ့လိုမျိုးရေဘူးတွေသွားပေးတယ်၊နှင်းစီပန်းတွေသွားပေးတယ်။မင်းတို့ကဘာလုပ်မှလဲဒီလိုမျိုးကြီးလောက်တာလား။ဘာလဲညာလဲဆိုတော့မှအဲ့လိုမျိုးပေါ့နော်။မင်းတို့ပြည်သူလူထုပြန်ပြီးတော့မှဟိုကလုပ်မှလားဆိုတော့။အဲ့ဒီမှာပေါ့ပြည်သူလူထုကပြည်သူလူထုရဲ့အားနည်းချက်ကိုအကြမ်းဖက်စစ်ကောင်စီကသိတယ်။အကြမ်းဖက်စစ်ကောင်စီကဘာသိလဲဆိုတော့ပြည်သူလူထုဒီသူတို့ကိုနည်းနည်းလေးချော့လိုက်လို့ရှင်ပြည်သူလူထုကစိတ်ရိုင်းတက်တယ်ဆိုတဲ့သဘောတဘာဝကိုအဲ့မှာသွားပြီးတော့မှတွေ့ရတယ်။ဟုတ်တာပြည်သူလူထုရဲ့သဘောတဘာဝပါ။အဲ့နဲ့အဲ့တော့ပြည်သူလူထုကအရှိမလာပြီးတော့မှတနက်ကင်တဲ့ရဲတွေကိုထမင်းထုတ်သွားပေးတယ်ရေဘူးသွားပေးတယ်နှင်းစီပန်းသွားကတ်တယ်နှင်းစီပန်းသွားပေးတာပေါ့နော်ငါတို့ပြည်သူလူထုကတွေ့တယ်နော်ယူရှင်းတယ်နော်ဘာညာနဲ့သွားတယ်အဲ့ဒီအကွက်ကိုအကြမ်းမတ်စစ်ကောင်စီကတောက်လျှောက်ကြိလာတယ်ကြိလာတော့မနော်ကြိလာတယ်အဲ့နဲ့တဖြည်းဖြည်းနဲ့ຫນွေဥတော်လည်းရရန်ကုန်မှာလည်းမထိန်နိုင်တော့ဘူးမြန်မာနိုင်ငံအနှက်ဒေသအနှက်မှာလည်းမထိန်နိုင်တော့ဖြစ်ချလာတော့နေပြည်တော်မှာလည်းအရန်ကြမ်းလာတယ်အဲ့လိုမျိုးအရန်ကြမ်းလာတဲ့အခါမှာနေပြည်တော်မှာစပါတယ်နေပြည်တော်မှာရဲတယောက်ကနေပြည်တော်မှာပြည်သူဘက်ကနေရက်တိပါတယ်ဆိုတော့ရဲတယောက်အခုအဲ့ဒီရဲကဘယ်နှားရောက်သွားလဲမသိဘူးပြည်သူလူထုဘက်မှာရက်တိပါတယ်ဆိုတော့မှလေသိရမလားအကြမ်းမတ်စစ်ကောင်စီကိုဒါတော်လန်ပါတယ်ဆိုပြီးရက်တိပါတယ်ဆိုတော့ရဲတယောက်အခုအဲ့ဒီရဲတယောက်ကကြက်ပြောင်ငက်ပြောင်ပြောင်နေတယ်နော်ကြက်ပြောင်ငက်ပြောင်ပြောင်နေတာအဲ့အချိန်မှာနေပြည်တော်မှာလည်းထိမ့်မှန်တိမ့်မှန်နေဖြစ်နေတဲ့အချိန်မှာဘလို့မှထိန်လို့မရတော့တနိုင်ငံလုံးကလည်းအုပ်အုပ်တဲတဲကြွနေတဲ့အချိန်ပေါ့နော်အဲ့ဒီအချိန်မှာနေပြည်တော်မှာလေအဲ့ဒီဖြစ်စဉ်မျိုးပေါ့နော်ရဲတယောက်ကထားပြီးတော့မှပြည်သူဘက်မှာရက်တီပါတယ်ဆိုပြီးတော့မှနေပြည်တော်လိုမျိုးနေရာမှာဗျာရဲတယောက်ကထားပြီးတော့ပြည်သူဘက်ရက်တီရယ်ဆိုတာဖြစ်နိုင်သလားဖြစ်နိုင်သလားအဲ့တုန်းကတော့ပြည်သူလူထုကအကြမ်းမတ်စစ်ကောင်စီရဲ့ထောင်ထားတဲ့ထောင်ချောက်တဲကိုကျွန်တော်တို့ရောက်ခဲ့ရတာပေါ့အဲ့နဲ့အဲ့ဒီရဲပြောစကားတွေနားထောင်အဲ့ဒီရဲကိုတခါလဲထိတ်တောင်းတင်းဒါပြည်သူရယ်ဆိုပြီးဩခဲ့တာလေပြီးလဲပြောမကြပါဘူးမမြတွတ်တွက်ခံကိုဖောင်းနဲ့တပ်လိုက်တယ်တပ်လိုက်ရနော်အကြံပတ်စစ်ကောင်စီရဲ့ထောင်ထားတဲ့ထောင်ချောက်ထဲကိုကျွန်တော်တို့ပြည်သူလူထုဝင်ခဲ့ရပါတယ်ဒါကຫນွေဥတော်လိုင်းမှာဝင်ခဲ့ရတဲ့အကွက်တည်းအဲ့ဒီရဲကသူကပြောတယ်နော်ပြည်သူဘက်မှာရက်တိပါတယ်နောက်ဘက်မှာဒီအကြံပတ်စစ်ကောင်စီကိုတော်လန်ပါတယ်သူရဲဝစ်စုံကြီးနဲ့ပဲခြားတာပဲသူပြောတာပဲနော်ပြီးတော့အကြံဒီသတင်းပုံရိပ်တွေအားလုံးကလည်းဒါနိုင်ငံတကာကိုပြန့်လွင့်သွားတဲ့အသွင်ပြင်ကိုအကြမ်းမတ်စစ်ကောင်စီကယူပလိုက်တယ်။ပြောချင်တာပြည်သူလူထုကိုဒီအကြမ်းမတ်စစ်ကောင်စီနဲ့ပတ်သက်တဲ့ရဲကဥဆောင်နေပေါ့လေကွ။အဲ့ဒါနဲ့ကမ္ဘာသူတို့တွေကလှည့်စားသွားလိုက်တယ်။ပြည်သူလူထုကတော့အဲ့ဒီမှာအကြမ်းမတ်စစ်ကောင်စီရဲ့အငိုက်အရှိုက်ကိုထူတာကိုခံလိုက်ရတယ်။အဲ့ဒါဟာရဲတွေကတော့မှဒီရဲတွေကပြောင်းလဲလိုက်ပေါ့။အဲ့လိုမျိုးတစ်ချိန်တည်းပဲနော်။မကွေးလားပြည်လားမသိဘူး။အဲ့ဒီမှာလည်းရဲတယောက်ကအဲ့လိုမျိုးဖြစ်တယ်။နောက်ထဝယ်ဒေသမှာလည်းရဲတယောက်အဲ့လိုဖြစ်တယ်။တချိန်တည်းကိုမြန်မာနိုင်ငံမှာထိမ့်မနိုင်တိမ့်နိုင်မျိုးတွေမှာအဲ့လိုမျိုးအဖြစ်တွေတပြိုင်တည်းတည်းဖြစ်တာအတူတူဖြစ်တာအဲ့ဒါတွေအားလုံးကအကြမ်းစစ်ကောင်စီရဲ့လုံဆောင်ချက်တွေအတိုင်းဖြစ်တယ်အဲ့တော့အဲ့လိုမျိုးနေပြီးတော့မှဆိုလို့ရှိရင်အဲ့ဒီရေပြောလို့မပြီးသေးဘူးเนาะအဲ့ဒီအချိန်အတော်တည်းမှာပဲမကြပါဘူးမမြတ်တွက်ခိုင်ကိုအကြမ်းစစ်ကောင်စီဘက်ကနေပြီးတော့မှတတ်သွားတာကိုကျွန်တော်တွေ့ရတယ်เนาะအဲ့လိုမျိုးထောင်ချောက်တွေကိုကျွန်တော်တို့ကဝင်ခဲ့ဘူးတယ်ဒီຫນွေဥတော်လိုင်းမှာဝင်ခဲ့ရပါတယ်ပြီးလဲပြောတောက်လျှောက်ပြည်သူလူထုရဲ့အားနည်းချက်ကို
ti tua de a cha ma sit kaung so ya a ri ya ni taw chao phi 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 lo ma pi du lu lu ko taw chao tat la da ko twi ya ba de no a cha ma sit kaung si ya tharu jin ne jet de tharu thwa pa ma twi lo shin yin pi du lu lu ko nyei chu tat ba de no nyei chu tat de pi du lu lu ko da tharu ri di a pyan mi lo tharu ri ya si yong tat de a chin shi de di kala ga si yong wa mae kala ma hpo bo no tharu bak ga si yong na ko tharu lak khan mae kala ma hpo ဒီကာလကတော်လင်းကာလသူတို့အလင်းဘလူဝဲသူတို့အလင်းဝင်လာတယ်အလင်းဝင်လာတဲ့သူကိုကျွန်တော်တို့ကစစ်မျက်နှာပြေးมาတွားပြီးတော့တွားပြီးတော့အတုံးချလို့မြောက်ပြီးတော့အခုရပိုင်းမှာအလင်းဝင်လာတဲ့တယောက်ကဘာပြောလဲဆိုလို့ရှင်အတူတူလက်နဲ့ကင်ဖို့အတွက်ဆိုတဲ့အစင်းနဲ့လာတာအကြမ်းမဲ့စစ်ကောင်စီတွေကသူတို့ရဲ့အတွင်ထဲမှာလှုပ်ဝက်အစည်းအဝေးတစ်ခုရှိတယ်မင်းတို့ကိုသူတို့ဘက်ကိုပါဖို့အတွက်ငါတို့လွတ်မယ်ဒီလူတွေဒီလူတွေဒီလူတွေတော်တော်များများသူတို့ဘက်ကလူကလွတ်တာပဲဒါပေမဲ့မင်းတို့သတင်းထောက်လန်းရမယ်ပြီးလို့ရှိရင်သတင်းပြန်ပို့ရမယ်เนาะဒါဒီလဲသူတို့ကစိတ်သက်ရေးစစ်စင်ရေးကိုသူတို့လုပ်တာအဲ့တော့ဒီကာလတည်တော်လိုင်းကာလဖြစ်တဲ့အတွက်ကြောင့်ဘယ်သူမဆိုအလင်းဝင်လာမှာပဲပြီးတော့ပြည်သူလူထုဘက်မှာကလည်းအခွင့်အရေးတွေကအများကြီးတာနေတယ်ဗျာเนาะအော်စီဘက်ကိုလမ်းကြောင်းကိုပြင်ဆင်ပေးတာနဲ့အများကြီးပဲရွှန့်ရွှန့်တောက်နေတဲ့အခွင့်အရေးလမ်းစဉ်တွေကျွန်တော်တို့ပြည်သူလူထုဘက်ကလည်းပြင်ဆင်ပေးလာတာတွေရှိတယ်။ဒါပေမဲ့ကျွန်တော်တို့ပြည်သူလူထုဒီရှေ့တန်းတိုက်စစ်မှုတွေပေါ့နော်။ရှေ့တန်းတိုက်စစ်မှုတွေရှေ့တန်းမှာတောင်းယူတဲ့သူတွေအားလုံးကသူတို့ရဲ့စိတ်ဝိညာဉ်တွေကိုကျွန်တော်တို့ကစစ်ဆေးရမှာ။ဒါပေမဲ့ကိုယ့်ရှိကိုအလင်းဝင်လာတဲ့သူတွေအားလုံးကိုကျွန်တော်တို့ကသူတို့ရဲ့ mindset တွေကအတွေးခေါ်တွေကဖျက်ဆီးခံထားရတဲ့အတိုင်းဝိုင်းကလာတာဖြစ်တဲ့တကြောင်သူတို့ကိုကျွန်တော်တို့ကဟိုမီဒီယာတွေပေါ်မှာဝုန်းဆိုပြီးတော့တွားပြီးတော့မှစကားတော့ပြောခိုင်းလို့တော့မရသေးဘူး။သူတို့ကျွန်တော်တို့ကအများကြီးပြုပြင်ရမယ့်အချိန်ဆိုတာရှိသေးတယ်။အဲ့ဒါတော့တော့ပေးရအောင်ပါ။ဘုံဆိုမီဒီယာပေါ်မှာတင်လိုင်းလို့ရှိရင်ကျွန်တော်တို့ကိုလှည့်စားသွားမယ်။ဟိုနွေဦးတော်လိုင်းမှာကျွန်တော်တို့လှည့်စားသွားတွေ့ရမလား။ရဲတယောက်ကတခါနဲ့စာရွက်စာတမ်းတွေပါကင်ပြီးတော့မှတခါနဲ့သူကပြောရတယ်။ခင်ဗျားတို့ဘာဖြစ်တယ်ညာဖြစ်တယ်နဲ့ပြီးလဲပြောဖောင်းတိုင်းဆိုတော့မှမတ်မြတ်တွက်ခံအောင်တခါနဲ့တတ်ချပလိုက်။အဲ့ရနေမှာတစင်တောက်လျှောက်တောက်လျှောက်တောက်လျှောက်အကြမ်းမဆင်ကောင်စီကလူတက်လာတာကိုတွေ့ရတယ်။အခုလဲခက်စိတ်စိတ်ပေါ့နော်ဒီအကြမ်းမဆင်ကောင်စီအတွက်ထွက်ပေါက်ပိတ်နေတဲ့ကာလဖြစ်တယ်။အဲ့လိုထွက်ပေါက်ပိတ်နေတဲ့ကာလမျိုးပါ။အဲ့လိုမျိုးပုံစံနီးတူပဲအရင်တော့ကတော့ဆန္ဒပြတော့ရဲတွေပေါ့။အခုကတော့ရှည်တန်းကသူတို့တတ်မှုတွေပုံစံနီးပြောင်းလဲလာတာအလင်းဝင်လာတာကိုကျွန်တော်တွေ့ရတယ်။တန်ရရှိတယ်လို့မဟုတ်တော့စစ်ဆေးရမှာသူတို့စိတ်ဝိညာဉ်ကိုကျွန်တော်စစ်ဆေးရမယ်။သူတို့ကိုအင်တာဗျူးခွင့်တော့ပေးလို့မရသေးဘူး။နောက်ပြမှာသူတို့ကိုဒီအဲ့လိုမျိုးအလင်းဝင်လာတဲ့သူတွေကိုကျွန်တော်တို့က6လလောက်စောင့်ကြည့်ရမှာဖြစ်ပါတယ်။6လလောက်စောင့်ကြည့်ရမယ်။သူတို့အတွေးခေါ်တွေသူတို့ရဲ့ဘဝတွေအားလုံးကိုတည်ငြိမ်အေးချမ်းတဲ့ lifestyle တစ်ခုကိုကျွန်တော်တို့ကလောရမှာ။နော်။အဲ့ဒါမျိုးတွေကိုကျွန်တော်တို့ကပြန်ပြီးတော့မှစစ်ဆေးရမှာဖြစ်ပါတယ်လို့။အဲ့ဒါမျိုး။အဲ့တော့သူတို့ကိုမယုံလို့မဟုတ်ဘူး။အခုအလင်းကတော့အလူရက်တော့သူတို့ဝင်လာကြမှာပဲ။နော်။သူတို့တွေ့လဲထော့ပေါက်ပိတ်နေတယ်။ဒါပေမဲ့အဲ့လိုထွက်ပေါက်ပိတ်လို့ဝင်လာတဲ့ဒီလိုမျိုးကာလတွေမှာသူတို့တွက်ကလည်းတကယ်ထွက်ပေါက်ပိတ်တယ်လေ။ဘာဖြစ်လို့ဆိုပြည်သူလူထုကတိုက်စစ်ဆင်ထားတဲ့အခါကျတော့သူတို့တွေကအလင်းမဝင်လို့လည်းမရတော့ဘူး။ဒါပေမဲ့သူတို့အလင်းဝင်လာတဲ့အခါကျလို့ရှိရင်သူတို့ကိုကျွန်တော်တို့တွေအလုံးက6လလောက်6လလောက်ကျွန်တော်တို့ကသူတို့ကိုစောင့်ကြည့်ရမှာဖြစ်ပါတယ်။6လလောက်စောင့်ကြည့်ရမယ်။သူတို့ဆိုရှယ်မီဒီယာပေါ်မှာအင်တာတော့ပြုခိုင်းလို့မရသေးဘူး။အဲ့ဒါလေးတွေတစ်ချက်သတိထားရမှာဖြစ်တယ်။အဲ့တော့6လလောက်ကိုသူတို့ကိုသူတို့ကိုစောင့်ကြည့်ပြီးတော့မှသူတို့ရဲ့အုံနောက်သူတို့ရဲ့အတွေ့အကြုံသူတို့ရဲ့ mindset တွေအားလုံးကိုကျွန်တော်တို့တွေအားလုံးကပြန်ပြီးတော့မှစစ်ဆေးရအောင်ပါပြန်ပြီးတော့မှကျွန်တော်တို့တွေအားလုံးကတန့်စင်ပေးရအောင်ပါဒီတိုင်းကျွန်တော်တို့ကဝုန်းဆိုပြီးတော့မှသွားပြီးတော့မှတိုက်ပွဲမှာလည်းမင်းလာတိုက်လို့ပါဆိုတော့တော်ထားလို့မရကိုယ့်ရဲ့အတွင်ထဲမှာလည်းတော်ထားလို့မရနောက်ပြီးတော့မှကိုယ့်ရဲ့တက်ထင်းအတီလိုမျိုးရှင်းနေစစ်မျက်နှာပြင်နေပတ်သက်တဲ့အဓိကနေရာတွေမှာသူတို့ကိုသွားပြီးတော့မှပူပေါင်းဆောင်ရွက်တဲ့နေရာမျိုးတွေတော့လောက်ခိုင်းလို့မရနော်အဲ့တော့အခုသူတို့လက်နဲ့အပ်တယ်သူကလက်နဲ့အပ်တယ်လာရောက်ပြီးတော့မှသူတို့တွေဒီအဲဒီလိုမျိုးအလင်းဝင်တယ်โอเคရတယ်ဒါမှမဟုတ်ကျွန်တော်ပါလောက်ပါလေသူတို့ကို6လလောက်စောင့်ကြည့်ရမယ်နော်သူတို့ရဲ့အတွေးခေါ်တွေသူတို့ရဲ့ဟိုဟာတွေ mindset တွေကိုအကုန်လုံးပြန်စီရမယ်သူတို့နဲ့ပတ်သက်ပြီးတော့မှစာဥစ္စာပေတွေပေါ့နော်သူတို့ရဲ့အတွေးခေါ်တွေကိုပြောင်းလဲစေမယ်စာဥစ္စာပေတွေကိုကျွန်တော်ကပေးဖတ်ပေးဖတ်ရမယ်ဆိုတော့သူတို့အုံနောက်တွေကိုစီးပြရအကြမ်းမဆစ်ကောင်စီရဲ့အတိုင်းဝိုင်းထဲမှာကတော့လူတက်ဖို့ကောက်ကျစ်ဖို့ရုံမာဖို့ပတ်ဆက်ဖို့အဲ့ဒီအရာတွေတင်ထားတာဖြစ်တဲ့အတွက်ကြောင့်သူတို့ရဲ့အတွေးခေါ် mindset တွေကိုကျွန်တော်တို့က
ซาปีบ่เนาะเจ้าดีซาปีใบสายอะไรมาเปลี่ยนมีซาทูบีรอตัวชาวลาวเราสร้างจีเรกาลามาซาลีเปลี่ยนผ้าขยามิแต่ยาลีเปลี่ยนทายขยามิเรา motivation บ่เนาะตัวเย่ mindset ตัวเปลี่ยนตั้งเส้นเนี่ยหาวุลูกขยามิอะไรปีรอมาเจ้าดูดีอารมณ์งาตัวเปลี่ยนมีรอมาตัวดีปูมันชีดลาสุดเลยสิ่งเดียวเจ้าดูละดีลมยูเจ้าหน้าที่ทำไงอาจารย์มาสิ่งของสิ่งใดตัวเย่ตัวเนี่ยมาต้องเดินหาละโอ้สิ่งที่สารลูดาตมาอาจารย์มาตมาดิที่เขาเนี่ยมีอุตสาหกรรมอย่างไหมเนาะอาจารย์มาสิ่งของสิ่งใดมีอุตสาหกรรมอย่างไหมที่เขาเนี่ยสิ่งที่สารลูดาตมาดิสิ่งที่สารลูดาตมาอาจารย์มาตมาดิยุทธิยากุก้าวไปเลยยุทธิยากุมาที่มาเป็นลูดาไปเลยอารมณ์อยู่ลูดาอยู่อากุจ้าเจ้าหน้าที่ตัวไหนมาสรุปเช่นนะเจ้าหน้าที่นี่บีโรมาพิพิจารณาเกี่ยวกับเจ้าหน้าที่ตีเลยตีเรามาเยียสัสสตีเราเหรอเหตุเดียวกันนี่เรามาโอ้สุรามาตัวทราบเรามาปีดูปากาเจ็ดีบาลเนี่ยปีดูปากาเจ็ดีบาลปีโรไอ้เหตุกูเบียร์กูนั่นเลยเนาะปีดูปากาเจ็ดีเดียสุรไอ้เหตุกูเบียร์กูเนี่ยถ้าเวมาเลยลูกไอ้ปีดูลูดูเนี่ยพัตตาบีมาวันวันนี้ลาปีเดียสุรไอ้เหตุกูเบียร์ไปเลยมากุยรูปีรูปมาเลยจ้าราไปเนาะปะกุกรูปมาเลยจ้าเลยไอ้เหตุกูเบียร์กูมีเลยมันดูยาวละถ้าเราอารมณ์ว่าจะนั่งรู้อารมณ์ว่าชีมันปงสันนมุนาชีเกะบิดาอารมณ์มีพี่บีเดนน้าไปมามามานี่บีโรว่าเย่เนาะอารมณ์มีพี่ดูเป็นมาป่าวมีโรมาหัวเล็กปาร์สบีสกาลีวายตัวเราพี่ดูรู้เอาหน้าพี่ดูเย่พี่ดูเย่สบีตัวชาจาระโอเลโอโอโอพี่เลวิโอนั่นมีตัวเด็กของพ่อของท่านสุรมาชาเรามาหัวเนี่ยติดปิดตาตัวเนาะอารมณ์มีอะไรกูจันทร์รู้เลยอารมณ์ว่าตรีธาเมื่อเช้าแล้วดีดีกว่าเนาะสี่เดือนสุดเลยเจ้าเอียกูจันทร์รู้เลยตรีธาบุด้วยเข้าไปละอะไรไม่รู้เราตรูรีบักกันอาจารย์มาสิ่งของสิ่งนี้อะไรนี่เดียวโตมาเลยคุณสรุปเช่นตรูมาแปลงลิลิชีบ่เนาะมารู้ด่านลงว่าทบไปตัวบีอามานั่งเปลี่ยนลูกเช่นอาจารย์มาสิ่งของสิ่งนี้ตรูสิ่งชั่วเนี่ยสุรากูไม่จริงจังเช่นดีละตรูกักกักกูรู้ยาเลยอาศัยบ้านตรูเลือดทีเกี่ยวอาจารย์มาสิ่งของสิ่งที่สิ่งกูชงว่าบีบลูมานันลันทุลุไม่ยากบลูมานันลันทุลุไม่ยากสิ่งตัวชงว่าบีอะไรมั้ยไอ้เราจะน้องกันดีสกาวกูพิโอนี่เลยอะข้ามาจะน้องพิโอนี่สกาวคุ้มบ่มาบีจะน้องอายุใส่ท้ายคำนี้รู้สักการสักบักการลาบีเอามาก็มันในลามันเอาจะน้องไอ้ยี่ตีลบีจะน้องเปลี่ยนพี่นี่มาไม่好เราจะนรูปโยเรสกลงนี่เท่ามาพี่บาร์เลยเขาบีละเอรามิโอเราตัดดีท่ามั้ยคำนี้เราอาจารย์มาสิ่งของสิบกะตะกวัดช่วยลายปีส่วนเนี่ยสกัดตะลงห้าลายปีส่วนเนี่ยคำนี้เราอาจารย์มาสิ่งของสิบกะอุบันคุยสิเลยส่วนจันนรูปตีบิดาคำนี้เราเนี่ยตัวเองนั่งลงตาเลยมาอุบันคุยกลิ่นกจิจ้าเลยส่วนเขาจันนรูปีดูรูดูตีบิดาที่เช่นมาปีดูรูดูกะสู้ก็เพื่อตั้งเงินเช็ดตัวจังตอนนี้มาอันยาจีอันยาจีปีดูรู้กันเช่นบ้านนี่ขมยารู้อาจารย์มาสิ่งของสิ่งกูจันรู้ว่าอันเนี้ยมองเห็นมาเนี่ยมองเห็นรู้ยากทำไมขมยารู้อันเนี้ยต้องชาวนาส่งจีอ่ะส่งกูส่งจีมาจันรู้ดีสิแล้วนี่มาขมยารู้ปูบ้าไม่รู้มาสิ่งอะไรรู้ไม่ยากแต่คนเลยขมยารู้ปีมาปีรู้เลยไม่ยากปีรู้เลยไม่ยากขมยารู้กูเลี้ยงเวลาเนี่ยตุลีอารมณ์กูตีตีตันตันเนี่ยกูชาวนาเราส่งจีอ่ะไหมชาวนาอายุนี่เปลี่ยนสีอ่ะไหมบางทีเราเลยอายุสี่ยามเลยขมยารู้ยังจินสี่ยามเดียร์อารมณ์ว่าสิ่งที่สั่นลุดตัดมาตายวันนี้อะไรลูกคุณก้าวเจ้าก้าวเนี่ยตัวจากขมยารู้ลุดตัดเลยตัวจากขมยารู้ปีดูลุดป้ายใหญ่เลยอะไรมั้ยไอ้เราสิ่งที่สั่นลุดตัดมาอาจารย์มาสิ่งก้าวสี่อภัยเรื่องลาระลุ้งใจมันมันเนี่ยตายวันงานลาระลุ้งใจมันมันเนี่ยตายวันลาระตุลีเนี่ยพัฒนาไปมาจันทร์รู้ว่าเงาลงจีไรตีเงาลงจีไรตีเลยตัวจากเงาลงตีมุมมันตีลูกเสียงไอ้ลูกเดียวกูจันทร์รู้เลยอารมณ์ว่าสูเสียมาตัดเต็มลมยาได้บุน่าดูคือว่าตู้สาวจี้ยังเจ้ามีตู้จันทร์รู้เลยอารมณ์ว่าเจ้ามีมุมมันยังมันยาวนานพอปุ๋นอกูปีดูแลเทียวลาลูกเสียงกูปีดูลูกเจเนปงซองเจ้ามีว่าตู้ปงซองเจ้าตัวยามไม่ตาวันสิเตรียมละอะคู่กะลีมวยอะคู่กะลีจีลูโรมียาดีอาจารย์มาสิ่งของสิอะเพื่อดีเลี้ยงเวลาเนี่ยมั้งละตู้กะลีเว้ยตู้กะลีเว้ยเราอาจารย์มาสิ่งของสิบแปดการนี้ป่าลาเนี่ยสักกะลงจะช่วยอยู่จันทร์รูปีดูรูปแปดการเปลี่ยนเปลี่ยนเปลี่ยนสิ่งอะไรเนาะดูปีดูรูปจาร์เรมายาวลาวิสุรุษย์ดีสักกะลงอ่ะไม่เปลี่ยวเอาเนาะ
ဒီစကားကလုံးပြောရမယ်နော်ဒါကတော့ပြည်သူလူထုခြေထဲမှာမသိဘူးနော်ဒါပြောရမယ်နော်အများကြီးကျွန်တော်တို့တွေအားလုံးကဖြည်းဖြည်းချင်းဖြည်းဖြည်းချင်းဒီလူတွေအားလုံးကိုကျွန်တော်တို့တွေကအတွေးခေါ်အာရုံနဲ့အကုန်လုံးကိုကျွန်တော်တို့ကပြန်စေးပကြောပေးရမှာဖြစ်ပါတယ်စေးကြောပေးမှာမစေးကြောလို့ရှိရင်တော့တရက်လုံးပြောက်သွားမယ်နော်ဒီကောင်တွေကဒီကောင်တွေရဲ့အထက်ထဲမှာကဟိုဘယ်လိုပြောမလဲလှင်မြန်နဲ့လှင်မြန်နဲ့စူးစမ်းလေ့လာမှုတို့ရှိအဲ့ဒါတွေအားလုံးကိုကျွန်တော်တို့ကတတိထားရမယ်တတိထားရမယ်နောက်ပြီးတော့မှသူ့ရဲ့နေပယ်တွေအဲ့ဒါတွေတတိထားရမယ်ငိုပြတိုင်းကျွန်တော်တို့ကဒီချိန်မှာငိုပြတာတွေကိုကျွန်တော်တို့ကနားထောင်မှုလည်းမဟုတ်ဘူးတို့အလင်းဝင်လာပြီမလားတို့အလင်းဝင်လာပြီဆိုလို့ရှိရင်အဲ့အလင်းဝင်လာတဲ့လူတယောက်သူ့ကိုထားမဲ့နေရာတီးတန့်ကိုထားရတီးတန့်ကိုထားပြီးတော့မှသူ့ကိုကျွန်တော်တို့ကစစ်ဆေးရမယ်ပြင်သူ့ရဲ့ဟိုစိတ်ကြစားလူတက်တမအကြမ်းမစစ်ကောင်စီဘက်ကနေပါလာတဲ့ဇယိုက်ဆိုးတွေအားလုံးကိုပြန်ပြီးတော့မှကုစားပေးရမယ်ပြန်ပြီးတော့မှရှင်းတမ်းပေးရမယ် life style ကိုကျွန်တော်တို့ကပြန်သွားရမှာတိုက်ပွဲမှာသူတို့ကိုလာပြီးတိုက်ပါလို့ဘာလို့ခင်ဗျားတို့သွားပြီးတော့မှမလုပ်နဲ့တော့တခါတည်းတက်ပြကြသွားလိမ့်မယ်ဒီကောင်တွေကဒီကောင်တွေကမရဘူးအဲ့လိုမျိုးမရဘူးအဲ့ဒီအတွက်ကြောက်မှုလို့ကျွန်တော်တို့တွေအားလုံးကသတိထားရမယ်နော်နောက်ပြီးတော့မှကျွန်တော်တို့အကင်းပါပါအခုဒီအချိန်မှာအကြမ်းဖက်စစ်ကောင်စီကစစ်ရှုံးနေလို့တရုတ်ကွန်မြူနစ်စီကိုသူတို့တွေဒူးထောက်တောင်းပန်ပြီးတော့မှအကူအညီသွားတောင်းနေတဲ့ကာလဖြစ်တယ်။အကြမ်းဖက်စစ်ကောင်စီတရုတ်ကွန်မြူနစ်ကိုဒူးထောက်တောင်းပန်ပြီးအကူအညီပပဆက်ဆက်သွားတောင်းပန်နေတဲ့အချိန်ဖြစ်တယ်။မြန်မာနိုင်ငံမှာအကြမ်းဖက်စစ်ကောင်စီကစစ်ရှုံးသွားပြီ။စစ်ရှုံးလို့တရုတ်ကွန်မြူနစ်ရဲ့ခြေတော်ကြီးကိုဖတ်ပြီးတော့မှဝနောက်မောင်မောင်လုံရသွားတောင်းပန်ပြီးတော့အကူအညီတောင်းနေတဲ့အချိန်ဖြစ်တယ်။အဲ့လိုမျိုးအဲ့ဒါကြောင့်မို့သူတို့ရဲ့လက်ကွက်လေးတွေကဒီအချိန်ကာလမှာရှိတတ်တယ်။နော်။ရှိတတ်ပါတယ်။အဲ့ဒါကြောင့်မို့ကျွန်တော်တို့တွေအားလုံးကအဆဆအရာကျွန်တော်တို့သတိထားပါ။လူမမဲကလေးတတ်သွားတာကျွန်တော်တို့ပြည်သူလူထုအားလုံးမျက်စိအတွေ့ပဲ။နော်။လူမမဲကလေးတွေမိဘရဲ့ရင်ခွင်ထဲမှာရှိနေတဲ့ကလေးတွေကိုတတ်သွားတာဘယ်ကောင်တွေတတ်သွားလဲ။ဒီကောင်တွေပဲတတ်သွားတာပဲ။နော်။အညွန့်တူလူလူလွင့်နေတဲ့တက္ကသိုလ်ကျောင်းသူလေးတွေကိုလည်းတတ်သွားတယ်ဒီကောင်တွေပဲ။တက္ကသိုလ်ကျောင်းသားတွေကိုတတ်တော့လည်းဒီကောင်တွေပဲအခုချိန်ကောင်းကောင်းပဲတော့ကြလူတိုင်းတမ်းဒီစိတ်တစအကြမ်းဖက်လူတက်သမားတွေရဲ့စိတ်ကိုကျွန်တော်တို့ရအားလုံးကတွားပြီးတော့ယုံလို့မရသူတို့ကိုကျွန်တော်တို့တွေကအ ਨੇ ဆုံး6လစက္ကန့်တွင်းကိုတွင်းရမယ်ပြီးလို့ရှိရင်ကျွန်တော်တို့တွေကသူတို့ကို3နှစ်လောက်တိကိုအများကြီးသူတို့ပတ်ဝန်းကျင်အမြင်သက်ရှိနေတဲ့ level တခုကိုကျွန်တော်တို့ကပို့ပြီးမှဒီလူတွေအားလုံးကအဲ့ဒီမှာသူတို့ရဲ့စိတ်ကစားလူတက်တမအကြမ်းမစစ်ကောင်စီဘက်ကပါလာတဲ့အရာတွေအလုံးကအနေထိုင်ပါမှာ။ဘုံတိုင်းကျွန်တော်တို့ရဲ့အလုံးကသူတို့ယုံစားပြီးတော့မှလာရှိမင်းအလင်းဝင်တယ်ဒီနေ့ဝင်တယ်ဒီနေ့တော်လိုင်းကြီးမှလာပြီးပူပေါင်းကြပါအတူတိုက်ကြမယ်မင်းဘယ်ရာထူးပေးတယ်ညာရာထူးပေးတယ်ဆိုတော့ဒီချိန်မှာတော်လို့မရဘူး။တော်လိုင်းကြီးမစခင်ကလေးကအလိုက်တိတိနဲ့စီရီယံလုတ်ပြီးဝင်လာတဲ့သူတွေကစိတ်ဖြစ်တယ်။အစကလေးကပြည်သူနဲ့ပူပေါင်းမယ်ဆိုတဲ့စိတ်တက်ကိုရှိလို့အစကလေးကစီရီယံလုတ်တဲ့သူတွေကလက်တွဲလို့ရတယ်အခုမှဝင်လာတဲ့သူတွေအားလုံးကကြတော့မရဘူးဒါတွေအားလုံးကကျွန်တော်တို့တွေအားလုံးလွယ်လွယ်နဲ့ကျွန်တော်တို့ social media ပေါ်မှာတော့တင်လို့လည်းမရဘူးသူတို့ကိုတစ်ခုခုဝုန်းဆိုပြီးတော့ပူပေါင်းပေးလို့လည်းမရဘူးအင်မတန်အနည်းများပါတယ်ပြုတ်ကြသွားမယ်နော်တော်လိုင်းကြီးခပ်ပြတ်သွားမယ်ຫນွေဦးတော်လိုင်းကြီးကိုအကြမ်းဆစ်ကောင်စီသည်ဤနီးအတိုင်းမှနဲ့တုံးကနေပြီးတော့မှကမကွေးလို့ပြီးလို့နောက်ပြီးတော့မှဒီတော်ရဲ့ဒေတာမှလည်းအဲ့လိုပဲရဲရပြောင်းလဲပါတယ်ပြည်သူနဲ့ယက်တိပါတယ်ဆိုပြအဲ့ဒီလက်ကွက်ကြီးတွေနဲ့သူတို့ချခဲ့ကြတယ်ပြီးလည်းပြောပြည်သူလူထုကိုတောက်လျှောက်တတ်ပါလေ။အဲ့လိုမျိုးလုပ်ခဲ့တာဟုတ်ပြီလားအခုမြန်မာနိုင်ငံရဲ့အခြေအနေကအကြမ်းမဲ့စစ်ကောင်စီတွေစစ်ရှုံးတယ်ပပဆက်ဆက်သူတို့တွေစစ်ရှုံးတယ်ရှုံးတာမှခွက်ခွက်လန့်အောင်သူတို့စစ်ရှုံးတယ်ဝနမောင်မောင်လင်ကိုတရုတ်ကွန်မြူနစ်စီကိုလွတ်တယ်တရုတ်ကွန်မြူနစ်စီမှာအကြမ်းမဲ့စစ်ကောင်စီတွေစစ်ကူတောင်းတယ်နော်စစ်ကူတောင်းနေသူတို့အရန်ရှုံးပါလေနိုင်ငံကြီးလည်းရှုံးနေစီးပွားရေးလည်းရှုံးနေအကုန်လုံးပက်ပက်ဆက်ဆက်ရှုံးတော့သူတို့အားကိုးနေကြတရွှေလေအဲ့လိုပဲတရုတ်ကွန်မြူနစ်ကိုအားကိုးခဲ့တာပဲလေနော်ပြည်သူလူထုကိုရဲဆက်ဆက်တပ်ဖြတ်ပြီးတရုတ်ကွန်မြူနစ်ကိုအားကိုးခဲ့တရုတ်ကွန်မြူနစ်ကလည်းမြန်မာနိုင်ငံရဲ့အောက်ခြေဈေးကွက်ကိုစောင့်နေတာမြန်မာနိုင်ငံရဲ့အောက်ခြေဈေးကွက်ကိုစောင့်နေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒါလေးတွေတတိကြပါမယ်အစွမ်းနာပြောသလိုပေါ့ကွန်မတ်လာမန်နဲ့ခင်ညွန့်တို့ဘာလို့ညာလို့သူတို့မှဟုတ်ပါတယ်သူတို့မှ service ကတော့ပြည်သူလူထုပေါ်မှာဘလို့ကလိန်ကကြေးကြရမလဲဆိုတာသူတို့မှ service ကရင့်ပြီးသား idea လည်းရင့်ပြီးသားအခုဆိုလို့ရှိရင်ဒါအကြမ်းဆစ်ကောင်စီဘက်ကလူတွေအားလုံးကတော်တော်များများကတည်ုံဆောင်ကောင်းပါတယ်ဟ
ဟန်ဆောင်ကောင်းပါလေနော်အဲ့လိုမျိုးဈာတိတွေမှာကျွန်တော်တို့တွေအားလုံးပြုတ်မကျသွားဖို့အတွက်ကိုကျွန်တော်တို့တွေအားလုံးကသတိဝိရိယနဲ့ရှင်းတမ်းပြီးတော့နေထိုင်ရမှာဖြစ်ပါတယ်ဒါတော်လိုင်းကလာအလင်းဝလာဝင်လို့ရတယ်အတူတကွာလက်တွဲပြီးတော့မှသွားပြီးတော့တိုက်ပွဲဝင်ဖို့အတွက်တော့မခေါ်နဲ့ပြာကျသွားနိုင်မယ်သတိထားပါသူတို့ရဲ့တကောင်ကြောင့်ငခုံးမတကောင်ကြောင့်တလီလုံးပုတ်ဆိုပြီးတော့အကုန်လုံးဆွဲချသွားနိုင်တဲ့ဟာရှိပါတယ်အလင်းဝင်တာကတော့ကျွန်တော်တို့အားလုံးကဒီချိန်မှာအလင်းဝင်တယ်ဒါပေမဲ့တော်လိုင်းကြီးမှာသူတို့ကိုလာပြီးတော့ပူပေါင်းမှတိုက်ခိုက်ဖို့ကျွန်တော်တို့အရင်တုန်းကလူလူတွေပေါ့နော်ရှေ့မှာဝုန်းဆိုပြီးကျွန်တော်တို့ကနေရာတော့ပြေးလို့မရနော်ဘာလို့ဆိုတော့တာရကားတွေရှိခဲ့ပြီးသားဒီအကြမ်းမဲ့စစ်ကောင်စီတွေရှေ့မှာအဲ့လိုမျိုးရဲဘက်ကလူတွေပြောင်းလဲအခုကတော့ရဲသွားပြီးတော့ရှေ့တန်းမှာရဲသွားထုတ်ပြလို့မှမရတာရှေ့တန်းမှာထုတ်ပြလို့ရတာဒီလိုမျိုးဟိုရှည်တန်းစစ်ကြောင်းဗိုလ်မှူးတွေကိုတော့ထုတ်ပြလို့ရမယ်ဗိုလ်မှူးတွေဗိုလ်တွေကိုအကြမ်းမဲ့စစ်ကောင်စီကထုတ်ပြလို့ရမယ်ဒါတွေကသူတို့လုပ်ခဲ့တဲ့အကွက်တွေမပြော့နဲ့စိတ်ကိုပြော့ညံ့လို့မရဒီကောင်တွေကိုကျွန်တော်တို့တွေအားလုံးကတတိကိုထားရမှာတတိကိုထားမှာမယုံလို့မဟုတ်ဘူးသူတို့ကအကြမ်းမဲ့စိတ်ဒဇလူတက်သမားစစ်ကောင်စီအတိုင်းဝိုင်းတွေကလာတာအကုန်လုံးပြန်စည်းကြောရမှာသူတို့ကဘာလာတရားမရှိဘူးဘာသာတရားမရှိလို့တို့လူကတတ်တာပေါ့တရားမရှိလို့တို့လူတတ်တာပေါ့တရားမရှိလို့ကလေးတွေကိုတတ်ရဲတာပေါ့တရားမရှိလို့တို့မိန်းကလေးတွေကိုမရင်းကျင့်ရဲတာပေါ့တရားမရှိလို့တို့တွေဒီအရာရာကိုအကြမ်းဖက်ရဲတာပေါ့အဲ့ဒီစိတ်တက်တွေကိုကျွန်တော်တို့တွေအားလုံးပြန်ပြီးတော့ကျွန်တော်တို့တွေက6လလောက်ကုစားပေးရမယ်ပြီးလို့ရှိရင်နေမြေအစ်စ်မှာ3နှစ်လောက်တော့ထားရအောင်မှာ3နှစ်လောက်ထားတော့မှတို့ရဲ့စိတ်တွေ mindset တွေကကြည်လင်ပြီးတော့ရှင်းပြီးတောက်ပလာပြီဆိုတော့မှတို့ကိုတို့ကိုတို့တိလာမယ်ပေါ့နော်အရင်တော့ကအကြမ်းမဲ့စစ်ကောင်စီရဲ့အတဝန်းထဲမှာဘလို့ကျွန်တော်တို့ပြည်သူလူထုဘက်မှာဘလို့ဆိုတာအဲ့ဒီအချိန်ကြမှာတို့ကစကားပြောတယ်မှာအခုချိန်ချင်းစပြီးစကားပြောတယ်ဆိုတဲ့ဟာတွေကယုတ်တိကိုမရှိသေးဘူးအဲ့တော့ပြောလို့မရအောင်နော်ယုတ်တိမရှိဘူးအခုချက်ချင်းတို့အခုချက်ချင်းအလဲဝင်နေအခုချိန်ချင်းတို့စကားထပြောတယ်ဆိုတဲ့အရာတွေအားလုံးကကျွန်တော်တို့အားလုံးတော့ပြီး safe လုပ်လို့မရသေးဘူးမယုံလို့မဟုတ်ဘူးနော်အလုံးစုံတော့အဲ့လိုမရသေးဘူးအကုန်လုံးပြန်ကြသွားမယ်သူတို့တွေကအုံနောက်တွေကအကုန်လုံးထောင်လန်းနေတာပဲအခုဒီအဖွဲ့တစ်ခုရောက်သွားပြီဆိုလို့ချင်းအဲ့ဒီအဖွဲ့ရဲ့ organization ကဘလို့လဲအခုအဲ့ဒီ organization နဲ့မှာသူတို့ရုံးပိုင်းဆိုင်ရာတွေကဘလို့လဲအဲ့ဒီအဖွဲ့အစည်းကိုထောက်ပံ့နေတာဘလို့လဲအဲ့ဒီအဖွဲ့အစည်းကဘယ်အဖွဲ့အစည်းတွေနဲ့အဆက်အသွယ်ရှိတယ်လဲဘယ်လမ်းကြောင်းတွေနဲ့အခြေဆက်ရှိတယ်လဲသူတို့အုံနောက်ကအော်တိုအလုပ်လုပ်နေတာအကြမ်းစစ်ကောင်စီကလည်းအဲ့လိုမျိုးအတော်အတတ်ပညာတွေကိုရရဆက်ဆက်သူတို့တွေအားလုံးကသင်ပေးထားတာတင်ပေးတာအဲ့တော့သူတို့ကဖမ်းပြီးတော့ညာလဲပဲသူတို့ရဲ့အုံနောက်တွေမျက်စိတွေအားလုံးကဒီအရာတွေအားလုံးကိုသူတို့ကတခါလေးစိတ်ဖြူထားပြီးသားနောက်ဆုံးနော်အဲ့တော့သူတို့ကပြောတဲ့စကားတွေကိုကျွန်တော်တို့ကအခုချက်ချင်းပြောအခုချက်ချင်းယုံလို့မရဘူးမြန်မာလူမျိုးတွေကအရန်ယုံရွယ်ပါတယ်ကျွန်တော်တို့မြန်မာတိုင်းသားတွေကမြန်မာလူမျိုးတွေကယုံရွယ်တတ်တယ်ဒါပေမဲ့တော်လိုင်းခံလာမှာတော်ပြီးယုံမလွယ်နဲ့သူတို့ကိုအပိုင်းခြားကာလတစ်ခုကျွန်တော်သတ်မှတ်ပြီးတော့မှစကံသွင်းရအောင်မှာဖြစ်ပါတယ်သူတို့ကိုကျွန်တော်တို့ပြည်သူလူထုလိုချင်တဲ့ပုံစံအတိုင်းပြန်သွင်းရအောင်ပါလေ6လလောက်ကိုကျွန်တော်တို့တွေကသူတို့ကိုဒီစိတ်အေးစေတယ်ပေါ့နော်စာပေတွေပညာရက်တွေအဲ့လိုမျိုးလေးတွေပေါ့နော်သူတို့ဖတ်လို့လွယ်တဲ့ဟာပေါ့နော်နောက်စိတ်ရတာနဲ့ပတ်သက်တဲ့စာအုပ်စာပေတွေနဲ့သူတို့ကျွန်တော်ကအရင်ထားမယ်ပြီးလို့ရှိရင်တရားခတ်ထိုင်ခိုင်းတာပဲဖြစ်ဖြစ် तू ကခရစ်ယာန်ဆိုလို့ရှိရင်လည်းခရစ်ယာန် तू ကဗုဒ္ဓဘာသာဆိုလည်းဗုဒ္ဓဘာသာမင်းဘာကိုကိုွယ်လဲမင်းကိုကိုွယ်တဲ့ဘာသာကိုမင်းအာရုံပြုအဲ့ဒါလေးတွေပေါ့အရင်စပြီးတော့အဲ့လို mindset ကိုတည်ငြိမ်အောင်ကျွန်တော်တို့ကဆွဲချပေးရမယ်စစ်ကြောင်းထဲမှာ live ပို့တော့မစင်စားနဲ့စစ်ကြောင်းထဲမှာ live ဆရာလည်းမလုပ်ဘူးစစ်ရုံးခန်းနေထဲမှာလည်းတော့မထင်းနဲ့ဟိုစစ် organization အခန်းတွေကိုလည်းတော့ပြီးတော့မပြနဲ့နော်ပြလို့မရဘူးဒါတွေအားလုံးအထူးသတိထားပါအဲ့ဒါသူတို့ကိုတတ်တတ်တီးတီးတန်တန်နဲ့ကျွန်တော်တို့ကထားပြီးတော့မှအဲ့လိုမျိုးလေးကိုကျွန်တော်တို့လောမှာပြီးတော့မှသူတို့နေမြေအစ်စ်ပြောင်းလဲခြင်းပေါ့နော်မိမိသားစုခေါ်မှာလားရတယ်ခေါ်ပေးမယ်မိမိသားစုလေးနဲ့တူမယ်သူရဲ့နေရာတစ်ခုပေါ့နော်သူတို့ဩစတြေးလျသွားချင်တယ်ဆိုလို့ရှင်တော့ဩစီ UN နဲ့ချိတ်ဆက်ပြီးတော့มาပေါ့နော်ဒါသူ့အသေးသေးချာချာလေးနဲ့စေးဟိုဘက်ကိုရောက်တဲ့အထိကဲမင်းသွားနေမင်းအစ်တမသွားပြီးတော့มาရှင်တမထိုင်းมาအဲ့လိုမျိုးပေါ့ပြည်ပနိုင်ငံကိုပြည်ပနိုင်ငံကိုအကြမ်းမဲ့စစ်ကောင်စီတွေကထိုးပေါက်နိုင်စွမ်းမရှိတော့ဘူးเนาะအဲ့ဒါသတိထားအဲ့တော့ဒီနီလန်းနေနဲ့လေအကြမ်းမဲ့စစ်ကောင်စီကလည်းပြည်ပနိုင်ငံကိုပြန်ထိုးပေါက်ဖို့အတွက်ကိုအားယူတဲ့
တဘောတဘာဝတွေလည်းသူတို့လုတ်တက်တယ်အကြမ်းမစစ်ကောင်စီအရာရာရှုံးသွားပြီသူတို့မှအရာရာကြဆင်းသွားပြီကြဆင်းသွားပြီဖြစ်တဲ့အတွက်ကြောင့်သူတို့တွေအားလုံးကထောက်ပေါင်းစုံပြန်ပြီးတော့ခြေကုပ်ပြိုင်မှာရတဲ့နီလန်းနဲ့သူတို့ခြေကုပ်ပြိုင်မှာအဲရတဲ့နီလန်းနဲ့ခြေကုပ်ပြိုင်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တွေအားလုံးကဟိုပြည်သူလူထုကသိရမလားပါနိုင်ရမယ်သူတို့ကိုလက်ခံတယ်ဒါပေမဲ့ကျွန်တော်တို့ပြည်သူလူထုကအစိတ်ကင်ရဒီကောင်ဒီကောင်ဒီအစိတ်တွေပါလာတယ်အဲ့ဒီအစိတ်တွေကိုကျွန်တော်ကတတ်ချအခုအလင်းဝင်လာတဲ့ကောင်းဒီမှာအစိတ်တွေအများကြီးပါလာတယ်။အုံနောက်အတွေးကောအစိတ်တွေ mindset အစိတ်တွေအပြောစုအစိတ်တွေသူတို့ရဲ့အပြုမူအစိတ်အကျင့်အတောက်တွေကကျွန်တော်တို့တွေအားလုံးကအချိန်ယူအောင်မှာဖြစ်ပါတယ်။အဲ့ဒါတွေအားလုံးကျွန်တော်တို့ကအကုန်လုံးပြန်ပြီးတော့မှရှင်းလင်းပြီး clear လုပ်ပြအောင်မှာဖြစ်ပါတယ်။နော်အဲ့ဒါလေးတစ်ချက်ပါအဲ့တော့အကြမ်းမစစ်ကောင်စီဒီရှေ့တုန်းကနမူနာရှိခဲ့ပါတယ်။မမြတော်တော်ခံကိုမတတ်ခင်မှာရဲ့ဒီနော်ပြည်သူနဲ့အတူရက်တိပါတယ်ဆိုပြီးတော့နေပြီးတော့မှပူပေါင်းပြီးတော့မှပြည်သူရဲ့ပြည်သူရဲ့ဆိုပြီးတော့မှပြည်သူတွေအားလုံးအဲ့ဒီနောက်မှာတန်ရောက်လိုက်သွားတဲ့ကြတယ်ပြီးလဲပြီးတော့မကြဘူးဖောင်းတိုင်းဆိုပြီးတော့မှအဲ့ဒီရဲတွေကပဲပြစ်ချလိုက်တာမတ်မြတ်တွက်ခိုင်တည်ဆုံသွားတယ်အဲ့ဒီမှာပဲပြည်သူရဲ့အဲ့လိုအော်နေတဲ့အခြေအတွေ့မှာပဲတနင်္လာတိုင်းမြိတ်တို့တဝဲတို့ဒေသမှာလည်းအဲ့လိုပဲပြည်သူရဲ့ဆိုပြီးအော်တဲ့အတန်းထက်ထွက်လာသေးတယ်ရဲကမုတ်တီကျွေးပါတယ်ကျေကပြည်သူနဲ့ပူပေါင်းနဲ့အသွင်တရံပြပါတယ်ဆိုရက်အကွက်ဒီအချမ်းစစ်ကောင်စီရဲ့လက်ကွက်ကဘာနဲ့တူလဲဆိုလို့ရှိရင်ကလင်ကချစ်ပဲတင်ပြီးသားလှဲစားနီးပညာတွေတင်ပြီးသားလှဲစားနီးစစ်တပ်ကတော့ဘာတင်ပြီးလိုက်လဲဆိုလို့ရှိရင်ကောက်ကျစ်လှဲစားနီးအတတ်ပညာပေါင်း16000တင်ပြီးသား16000သူတို့ကအဲ့လိုကလင်ကချစ်ဘယ်လိုကြားရမလဲဘယ်လိုလှဲစားရမလဲလူတွေရဲ့စိတ်တွေကိုဘယ်လိုမျိုးသူတို့ညှို့ယူရမလဲဆိုတဲ့အတတ်ပညာပေါင်းများစွာသူတို့တက်တယ်။အဲ့ဒီပညာတွေကိုသူတို့ကအထဲထဲမှာ၄နှစ်၅နှစ်သင်လာတာ။အဲ့ဒီစစ်တပ်ကသူတို့အဲ့ဒီရဲတို့တက်ခွဲမှုသင်တန်းတွေဗိုလ်မှုသင်တန်းတွေနော်ဒါတွေပဲသူတို့သင်လာတာ။သူတို့တက်တွင်ထဲမှာအပြည်ပြည်ဆိုင်ရာဥပဒေသင်ထားတာမဟုတ်ဘူး။သူတို့ဒီလိုမျိုးတက်တွင်ထဲမှာကချင်ကရားကင်းချင်ဗမာမော်ရခိုင်ရှမ်းနဲ့ပတ်သက်ပြီးအကျိုးပြုရမယ်တင်တန်းတွေသူတို့တင်လာတာမဟုတ်ဘူးဘလို့လှည့်စားရမလဲဆိုရယ်လှည့်စားနေပေါင်းမြောင်များစွာပညာကိုသင်ပေးထားတာအသွားယုံလို့မရအဲ့ဒါမျိုးသွားယုံလို့များတဲ့အတွက်ကြောင့်ကျွန်တော်တို့ကတော်လန်ရေးကိုလုံးဝကိုပြည်သူလူထုကပြီးဆုံးတဲ့အထိကိုဥဆောင်တဲ့အပြင်ကိုရှေ့လျှောက်ကလည်းပြည်သူလူထုကပဲမြန်မာနိုင်ငံကိုကိုလိုချင်တဲ့ပုံစံစနစ်ကိုတည်ဆောက်တဲ့အပိုင်းကိုသွားမှဖြစ်တဲ့အတွက်ကြောင့်တစ်စက်မှကျွန်တော်တို့တွေအားလုံးကစိတ်နဲ့ကိုယ်နဲ့ကြွားလို့မရဘူး။တမာတရိယလည်းကတ်ထားရမယ်။စိတ်နဲ့ကိုယ်နဲ့လည်းကြွားလို့မရဘူး။နော်။အဲ့ဒါမျိုးလေးတို့ပေါ့။သူတို့ကိုတစ်ချက်ကြည့်လိုက်ပြီးဆိုရတဲ့ဒီလူတယောက်ကဒီဘာရီပါလာတယ်လေ။အကြမ်းမစစ်ကောင်စီဘက်ကနေပါလာတဲ့အစိတ်အငွေ့အသက်တွေအားလုံးကဖယ်ရှားပေးရမယ်ကာလောက်ကျွန်တော်လိုအောင်ပါအဲ့ဒါကိုတော်လိုင်းမှာသူ့ကိုသွားပြီးတော့နေရာတွေပြေးလို့မရပါเนาะနေရာတွေပြေးလို့ရှင်းတော့နာကမယ်နာเนาะတိဆောက်ထားတဲ့အရာတွေအားလုံးတော်လိုင်းမှာတိဆောက်ထားတဲ့အရာတွေအားလုံးကအများကြီးကျွန်တော်တိဆောက်ထားတဲ့အရာအားလုံးကခဏလေးချင်းအတွင်းမှာပဲကျွန်တော်ပြိုလဲကျသွားတဲ့အဆင့်ကိုကျွန်တော်ရောက်သွားလိမ့်မယ်အဲ့ဒါသတိထားပါအဲ့ဒါမျိုးပေါ့တစ်ချက်မှမလို့မရအရာရာကိုယ်တိုင်ကိုကြဥဆောင်တဲ့အရာတွေဖြစ်လို့တော့အစစအရာရာကိုကျွန်တော်တို့တွေအားလုံးကပိတ်ဆိတ်ပြီးတော့မှာပေါ့နော်ကျွန်တော်တို့ဒီရာတွေအားလုံးကိုစစ်ဆေးဖို့အတွက်လိုအပ်ပါတယ်ဆိုတဲ့အကြောင်းဒါကကျွန်တော်တို့ဒါမြစ်တရခန့်အပ်ပါတယ်နော်ဒီလိုမျိုးအကြမ်းမဲ့စစ်ကောင်စီဘက်ကအောက်ခြေစစ်သားတွေရဲတွေအဲ့လိုပဲသူတို့ရဲ့ရောက်တဲ့ရာရတိုင်းမှာရွာသူရွာသားတွေတော်တော်များများအားလုံးကိုသူတို့အဲ့လိုပဲစီးလုံးသွားတာပဲစီးလုံးသွားပြီးတော့မှသူတို့လုတ်သွားတာပဲသူတို့ရဲ့ခွင်ကောက်ထဲသွားတာပဲအဲ့ဒါဒီအားလုံးကိုကျွန်တော်တို့အားလုံးကအထူးသတိထားမယ်ဆိုတဲ့အကြောင်းဒါကျွန်တော်အနေနဲ့ဒီညမှာဒါကျွန်တော်တခါလေးဟိုပြောနေပါတော့ဟိုအတိပေးလိုက်ပါတယ်လို့ကဲအချမ်းမစစ်ကောင်စီတွေကနောက်ွက်မှာဗာရီလုပ်နေတယ်လေကျွန်တော်တို့ဒီတော်လိုင်းရဲ့နောက်ွက်မှာပါတော့ဒီတရားမွေအကြမ်းဖက်စစ်ကောင်စီကနောက်ွက်မှာဗာရီလုပ်နေလဲဆိုလို့ရှိရင်
ကျွန်တော်တို့အင်မတန်အားထားရတဲ့ပြည်သူလူထုအင်မတန်အားထားရတဲ့ခေတ်သစ်မီဒီယာအပါအဝင်သတင်းဌာနတွေရဲ့သတင်းတွေကိုဒီအကြမ်းဖက်စစ်ကောင်စီစစ်တပ်ကနေပြီးမှ Fact Check အဖွဲ့တွေထူထောင်ပြီးတော့မှသတင်းအမှားဝါဒတွေကိုသူတို့ဖြန့်နေပါတယ်။နောက်ပြီးတော့မှဒီစစ်တမ်းတွေကိုအကြမ်းဖက်စစ်တပ်အတွင်းနဲ့ကျောင်းသားကျောင်းသူများထံလာစဉ်ဖြန့်ဝေနေတယ်လို့ဒါကျွန်တော်တို့သိရပါတယ်။အဲ့တော့အကြမ်းဖက်စစ်ကောင်စီရဲ့အဓိကအလုပ်ကသူတို့ကတည်င်းအမားတည်င်းအမားတွေကိုသူတို့ဖြန့်နေတဲ့ကာလဖြစ်ပါတယ်။အဲ့တော့တည်င်းအမားတွေကိုဖြန့်နေတဲ့ကာလဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့တွေအားလုံးကအဆဆရာကိုသတိထားမှာပဲ။အဲ့တော့အကြမ်းဖက်စစ်ကောင်စီစစ်တပ်ကဖက်ချက်တွေအမိပေးထားတဲ့အဖွဲ့တစ်ခုကိုလူမှုကွန်ရက်ပေါ်မှာတီထောင်ထားပြီးတော့မှကျွန်တော်တို့ပြည်သူလူထုအားထားရတဲ့ခေတ်သစ်မီဒီယာတည်င်းဌာနတွေအပါအဝင်တင်ဆက်တဲ့သတင်းတွေကိုဒါကျွန်တော်ပြည်သူလူထုနဲ့ပတ်သက်တဲ့ပေါ့နော်ဒီလိုမျိုးရက်တည်တဲ့ဒီရည်အားလုံးကိုတရင်အမားဖြစ်တယ်ဆိုပြီးမှဝါဒဖြန့်ထားတာကိုဒါကျွန်တော်တို့တွေ့ရတယ်။အားကြောင့်မလို့အကြမ်းစစ်ကောင်စီတည်တရှူတွေကိုလည်းလွတ်နေတဲ့ကာလဖြစ်တယ်။တရှူတွေကိုလွတ်နေတဲ့ကာလဖြစ်တယ်။နော်တရှူတွေကိုလွတ်နေတဲ့ကာလဖြစ်တယ်။ပြီးလို့ရှင်တရင်အမားတွေကိုတခါတည်းတော့သူတို့ဖြန့်နေတဲ့ကာလလည်းဖြစ်တယ်။နော်အဲ့ဒါမို့အဲ့တော့သူတို့ရဲ့ကာလအကြမ်းစစ်ကောင်စီတည်သူတို့အဓိကလုံနေတဲ့ကာလပါလေ။တရှူတွေကိုလွတ်နေတဲ့ကာလရှည်ရန်ဒီမှာလည်းသူတို့တရှူတွေကိုလွတ်နေပါတယ်အဲ့တော့တရှူတွေကိုလွတ်နေတဲ့ကာလပြီးလို့ရှိရင်ဒီလိုမျိုးပေါ့နော်ပြည်သူလူထုခြားတွေမှာလည်းတည်င်းအမားတွေနဲ့ပတ်သက်ပြီးတော့မှဒါသူတို့တွေဒီလွတ်နေတဲ့ကာလဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့တွေအားလုံးကအဆဆအယယာကိုသတိထားစေချင်ပါတယ်။နောက်တရက်6မှာကတော့အာတင်းထားပါတောင်ပြောက်ရာစာတန်းကိုကန်ဆောင်ပြီးတော့မှအကြမ်းမစစ်ကောင်စီခြေမုံကြီးလူငယ်များဆန္ဒပြပါတယ်။မုံရွာမှာကတော့တော်လန်တချံကိုဆင်နွှဲမယ်။ဖက်စစ်စစ်တွေနဲ့ခြေစီကြမယ်ဆိုပြီးတော့မှဒီတကြံကိုပေါ့နော်ဒါပြည်သူလူထုကတော်လိုင်းအဖြစ်ပဲတတ်မှတ်တယ်ဒီနေ့တကြံကိုလည်းပြည်သူလူထုကတော်လိုင်းအဖြစ်ပဲတတ်မှတ်တယ်တကြံအကြနေတယ်အတက်တွေဘာတွေမရှိဘူးယာဒီနေ့ကိုလည်းကျွန်တော်တို့ဒီနေ့တကြံကိုလည်းပြည်သူလူထုကတော်လန်တကြံအဖြစ်ပဲတတ်မှတ်ထားတာဖြစ်တဲ့အတွက်ကြောင့်ပြည်သူလူထုတွေအားလုံးကအကြမ်းစစ်ကောင်စီတွေထောင်ထားတဲ့လက်ကွက်တွေကြုတ်ကွင်းနေတဲ့ကိုမဝင်မိစေဖို့အတွက်ကျွန်တော်တို့ကြက်ဘူးခဲ့တယ်ကျွန်တော်တို့ပြည်သူလူထုကြက်ဘူးခဲ့တယ်မမများတော်တော်ကန်ကြဆင်းသွားတာလေအဲ့ဒီအချက်လက်တွေပါတယ်မမများတော်တော်ကန်မကြဆုံးခင်မှာရဲတယောက်ကအဲ့လိုပဲပြည်သူနဲ့ပူပေါင်းတယ်ပြည်သူနဲ့ပူပေါင်းတယ်ပြည်သူနဲ့ပူပေါင်းတယ်ဆိုတော့လှည့်စားမှုကိုသူတို့လုပ်တယ်အဲ့လိုပဲမကွေးတို့ပြည်တို့ဘက်မှာလည်းအဲ့လိုဖြစ်ကြတယ်ပြီးလို့ရှိရင်တနင်္လာတိုင်းမှာလည်းအဲ့ဒီတိုင်းပဲရဲတယောက်ကပြည်သူကိုမဖိုးရီမုတ်တီကျွေးပါတယ်ရေတန်းနေလာဝေးပါတယ်ဆိုတော့အဲ့လိုလုပ်တာအဲ့တော့ကျွန်တော်တို့ကရှေ့မှာကမနစ်တုံးကနှွေဦးတော်လည်းမှာကျွန်တော်တို့ကကြရောက်ခဲ့ပြီးသွားပြီအခုကတော့ရဲတွေမတော့ဘယ်လိုလို့လုပ်ရမလဲလုပ်လို့မရဘူးလေအခုကရှေ့တန်းမှာဟိုကျွန်တော်တို့ပြည်သူလူထုကဂန်းနဲ့ဒီကောင်တွေကိုကြိုဆိုလဲခေရောက်သွားပြီဆိုတော့အဲ့တော့ရှေ့တန်းမှာဒီလိုမျိုးဌာနမှုတွေကိုအတုံးချပြီးတော့မှကျွန်တော်တို့ထဲမှာတရှူလွတ်နိုင်တဲ့အနေအထားတခုရန်သူတီကျွန်တော်တို့ရဲ့အတိုင်းဝိုင်းတွေကိုသူတို့တွေတီဝင်ချလာတဲ့အခါမှာအနီးဆုံးနောက်ကိုရောက်နေတယ်အနီးဆုံးနောက်ကိုရောက်နေတဲ့အတွက်ကြောင့်ဧကံအမှန်တို့ကိုကျွန်တော်တို့ရအားလုံးကစိတ်ဝိညာဉ်တွေကိုစိတ်ဆေးရမှာဖြစ်ပါတယ်။မယုံလို့မဟုတ်နော်။ကျွန်တော်တို့ပြည်သူလူထုလိုချင်တဲ့ပုံစံကိုတို့ကိုပြန်ပြီးတော့မှလုပ်ပေးရမှာဖြစ်ပါတယ်လို့။ရှင်းမပြန်မရှင်ရတဲ့တပိတ်စစ်ကြောင့်ခြေတက်ဆန္ဒပြမှုတပိတ်တွေအောင်မြင်ပါတယ်။ပြည်ကြီးတို့ကမှဆရာတော်ကိုယ်တိုင်ဦးဆောင်မျိုးတော်လည်းညာတပိတ်ကိုဆက်လက်ဦးဆောင်ခြင်းအစီအစဉ်တွေအောင်မြင်ပါတယ်ခင်ဗျာ။မန္တလေးမှာကတော့တန်ခါတမကတပိတ်စစ်ကြောင့်ဆရာတော်တွေကိုယ်တိုင်ဦးဆောင်မျိုးတော်လည်းညာတပိတ်ကိုဒီနေ့ညမှာဆက်လက်ပြုလုပ်ပါတယ်။ဆရာနာရှင်ချင်းမုံရင်ပန်းပင်ကြီးလက်မှာပြန်ဆုံနမိတ်နဲ့ရန်ကုန်တပိတ်ချီတဲ့ဆန္ဒပြမှုတပိတ်တွေလည်းယနေ့ပြုလုပ်ခဲ့ပါတယ်။ဆရာနာရှင်ချင်းမုံရင်လောင်းလုံမြို့နယ်မှာလည်းတော်လန်လူငယ်တွေကဦးဆောင်ပြီးတော့မှဖက်စစ်အုပ်စုသွေးကြောင်ရေးတော်လန်တကြံပါပါဝင်ပြီးဆိုတဲ့เนาะအစီအစဉ်တွေကိုစပြီးတော့မှကျွန်တော်တို့နှိုးဆော်တဲ့အစီအစဉ်တွေစလုပ်နေပါပြီ။ဒီနေ့ညပိုင်းမှာရန်ကုန်နဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ဒါသတင်းခက်လွတ်လို့ဖြစ်သွားပါတယ်။ရန်ကုန်မှာလှုပ်သွားတဲ့ဒီနေ့ညနေပိုင်းမှာအင်မတန်လှုပ်သွားတဲ့သတင်းတစ်ပုဒ်ကရန်ကုန်စမ်းကြောင်းမှာဘုံမှုချုပ်တင့်ဆန်းတဲ့ဒေါ်တီတာတမ်းမောင်ပိုင် TK House Restaurant မှာဒီစစ်တပ်ကတို့အပတ်စဉ်20နဲ့6တွေးဆုံပွဲရှိပါတယ်အဲ့ဒီတွေးဆုံပွဲမှာဘုံခွဲတိုက်ခိုက်ခံရပြီးတော့မှအရာရှိဟောင်းတချို့နဲ့စစ်သားတချို့ထိခိုက်ပြီးတိဆုံသွားတယ်လို့ဒါကျွန်တော်တို့ဒီနေ့ညမှာသိရပါတယ်ရန်ကုန်တိုင်းစမ်းကြောင်းမြို့နယ်ပန်းလိုက်မှာပန်းလိုက်လမ်းရှိပေါ့နော်ဘုံမှုချုပ်တင့်ဆန်းတဲ့ဒေါ်တီတာတမ်းမောင်ပိုင် TK House Restaurant စစ်တပ်ကတို့အပတ်စဉ်20နဲ့6အရာရှိဟောင်းတွေးဆုံပွဲကိုယနေ့ညနေပိုင်းမှာပြုလုပ်ပါတယ်။ဘုံခွဲတိုက်ခိုက်ခံရတဲ့ဖြစ်ထိခိုက်တိုက်ဆုံမှုရှိတဲ့စီနိုင်နေဆိုတဲ့ကြောင့်ဒေတာခံပြည်သူတွေထံကနေသိရပါတယ်လို့သိရပါတယ်ခင်ဗျာ။မုံရမှာတော့လက်ဘရောင်းတော့ပြည်သူများငါတို့အားလုံးတွေးမအေးဖက်စစ်တော်လိုင်းရေးစာလမ်းတွေကန်ဆောင်ပြီးတော့မှကြီးတက်ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်ခင်ဗျာ။
ရေစကြုံမျိုးနဲ့မှာရေလေကျုံမှာမိုင်းဆွဲတိုက်ခိုက်ခံရမှုကြောင့်အကြမ်းတ်စစ်ကောင်စီတပ်က၃ဦးဟာလေဘော်ပြန်တက်သွားပြီး၂ဦးသေဆုံးပါတယ်အများပြားဒဏ်ရာရသလိုလက်နက်ခဲယံများတင်ဆဲရမိပါတယ်ခင်ဗျာကြီးမြင့်တိုင်းမှာအကြမ်းတ်စစ်ကောင်စီစစ်တပ်က PDF ရဲဘော်ခုနှစ်ဦးကိုအင်အား100ကျော်ဖြင့်ပြစ်ခတ်ဖမ်းဆီးပြီး၃ဦးကြဆုံးခဲ့တယ်လို့ဒါကျွန်တော်တို့သိရပါတယ်အရာတော်မှာဖက်စစ်ဝါဒအမည်ဖြတ်ဖို့လူလူတရလုံးထားကြတော်လန်ဆိုအကြမ်းတ်စစ်တပ်အမည်ဖြတ်ချင်းမူကြီးတဲ့ဆန္ဒပြခဲ့ကြပါတယ်အပြော့တကြံနဲ့ပတ်သက်ပြီးတော့မှညှင်းဆန်မယ်တော်လန်တကြံပြည်သူအတန်ဘန္နာကိုင်ဆောင်ပြီးတော့မှစေအာနာရှင်ချင်းမူကလေးမျိုးပင်မတပိစစ်ကြောင့်ကြီးတဲ့ဆန္ဒပြမှုတပိတွေဇက်တိုက်ဆိုသူလိုအောင်မြင်ခဲ့ပါတယ်တစေဒေတာမှာအကြမ်းတ်စစ်ကောင်စီတပ်ဖွဲ့နှစ်ကြိမ်မိုင်းဆွဲတိုက်ခိုက်ခံရပြီးတော့မှအကြမ်းတ်စစ်ကောင်စီဘက်ကစစ်ကားတစ်စီးမီးလောင်ပြီးတော့အကြမ်းတ်စစ်ကောင်စီစစ်သားနဲ့ပြည်စော်တီ15ဦးခန့်တိဆုံးနိုင်တယ်လို့ဒါကျွန်တော်တို့သတင်းသိရပါတယ်ခင်ဗျာတရားချောင်းမှာကျွန်တော်တို့မေကေရွာတာဦးလင်းမောင်နဲ့ကိုအောင်တန်းထီတို့ကိုဒီတရားမွင်အကြမ်းတ်စစ်ကောင်စီဘက်ကနေလို့မှပြစ်တက်လိုက်တယ်ဆိုတဲ့သတင်းကြားသိရတယ်လို့ပြည်သူပိုင်းနေအိမ်နေလဲအကြမ်းတ်စစ်ကောင်စီစစ်တပ်ကမီးရှို့ဖျက်ဆီးပြီးပြည်သူ20နဲ့နောက်ဦးကိုလူသားတိုင်းပြဖမ်းဆီးထားတယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာရန်ကုန်မှာအကြမ်းတ်စစ်ကောင်စီကခံလိုက်တဲ့စံချိန်မီအုပ်ချုပ်ရေးစုမှုနဲ့တပည့်တူအသက်ခံရပြီးတော့မှကျွန်တော်တို့ဒီ PDF ပေါ့နော် PDF တူကလက်နက်ဖြစ်အဖမ်းခံရပါတယ်မန္တလေးမှာစစ်ကောင်စီကပြည်ကြီးရန်လုံးအုပ်ချုပ်ရေးမှုလွှင့်မှုအသက်ခံရပါတယ်ခင်ဗျာရန်ကုန်တိုင်းမှာတရားဝင်အကြမ်းတ်စစ်ကောင်စီကခံထားတဲ့စံချိန်မီအုပ်ချုပ်ရေးမှုစုမှုနဲ့တပည့်တူအသက်ခံရပြီးတော့မှ PDF တူလက်နက်ဖြင့်ဖမ်းဆီးခံရတယ်ဆိုတဲ့အကြောင်းစီကွေဘာရာကြောက်တန့်အဖွဲ့ကတရားဝင်သတင်းထုတ်ပြန်ထားတယ်လို့သိရပါတယ်ခင်ဗျာမုံရွာမှာကတော့အကသာကျောင်းသားများဖိနှိပ်မှုဖို့တင်ပြဖြိုခွဲကြအလုသမားတပိတ်ကိုဝင်းရံကြဆိုပြီးတော့မှစာရမ်းတွေချိတ်ဆွဲပြီးတော့မှဆန္ဒပြနိုင်ခဲ့ကြပါတယ်လောက်လုံးမှလည်းကျွန်တော်တို့ဒီတကြံပွဲတော်ကိုဒါမပဝင်မှုတိုက်တွန်းတာတွေစတင်နေပါပြီ။ရေစကြုံမျိုးနယ်မှာဒါပြုံမှုကျွရမှာပေါ့နော်အကြမ်းတ်စစ်ကောင်စီကရွာလုံးကျွမီးတွေရှို့တယ်လို့အမျိုးသမီးတအုပ်ကိုပြစ်တက်တယ်လို့လည်းကျွန်တော်တို့သိရပါတယ်။အေယာရီမြစ်တိုင်းကိုစုံစမ်းလာတဲ့အကြမ်းတ်စစ်ကောင်စီရဲ့စက်လီလေးစီးကိုမြို့လာမှာရှိနေတဲ့ PDF တွေကပြစ်ခတ်ခဲ့ပါတယ်။စက်လီတစီနှိမ့်မြုပ်ခဲ့ပါတယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာ။ခင်ဗျားမျိုးနဲ့မှာလည်းငရင်ကြီးကျွေးရကိုအကြမ်းတ်စစ်ကောင်စီကလက်နက်ကြီးလက်နက်ငယ်နဲ့ပြစ်ခတ်တယ်လို့ပြည်သူပိုင်းနေအိမ်တွေကိုမီးတင်ရှို့ခဲ့တယ်လို့လည်းဒါကျွန်တော်တို့တွေ့ရပါတယ်ခင်ဗျာမိစ္ဆာဝါဒီညီကုန်းချောင်းအမီဘန္နာကိုင်ဆောင်ဦးမန္တလေးမှာအကြမ်းတ်စစ်ကောင်စီဖက်စစ်စစ်ကောင်စီနဲ့ပတ်သက်ပြီးချင်းမွေးချီတဲ့ဆန္ဒပြမှုတပိတ်တွေအောင်မြင်ခဲ့ပါတယ်မကြမီလာတော့မဲ့တရားမွင်အကြမ်းတ်စစ်ကောင်စီကပြုလုပ်မဲ့အတူရောင်တချံပွဲကိုမပူပေါင်းပဲတပိတ်မှောက်ကြပွင့်ရတဲ့ပြည်သူလူထုအားလုံးကို GSCB ကနေတော့မှတရားဝင်တိုက်တွန်းနှိုးဆော်ထားတယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာ။ဘူဆန်မြို့မှာမြန်မာဆက်အနာရှင်စန့်ကျင်ကိုရီးယားမြန်မာပူးပေါင်းမှုမှာဆန္ဒပြနိုင်ခဲ့ကြပါတယ်ခင်ဗျာ။ခင်ဦးမှာအကြမ်းတ်စစ်ကောင်စီတပ်စခန်းကိုဒရုန်းနဲ့ပုံကျက်မှုတဦးသိပ်ပြီးအများပြားတန်ရရပါတယ်။ကျောင်းဒီနေယူတော်လိုင်းမှာအဲကျွန်တော် PDF တွေတော်တော်များများအားသာချက်ကတော့ဒရုန်းဖြစ်ပါတယ်။အဲ့တော့ဒရုန်းနဲ့ပတ်သက်ပြီးတိုက်ခတ်မှုတွေကတော့အကြမ်းတ်စစ်ကောင်စီတော်များများလမ်းဖြန့်အောင်တည်ရပါတယ်။နှမောက်မှာကတော့ကလရှစ်စံပြကျွေးရဝိဆာမဟိဒီကကြောင်းမှာပေါ့နော်အရှင်ဝရိယစာရပထမအကြီးတန်းကိုဒီတရားမွင့်အကြမ်းတ်စစ်ကောင်စီကအတင်းတမလူဝစ်လဲခံပြီးတော့မှဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒါကျွန်တော်တို့သိရပါတယ်ခင်ဗျာပြည်သူနဲ့အတူပူးပေါင်းလာတဲ့ခမရ985ဒုတည့်ရင်မှုဘုံမှုတင်လဲအောင်ကစိတ်လက်စိတ်မဟုတ်ပဲပေါ့နော်မင်းအောင်နိုင်ကပြည်သူကိုရန်သူအဖြစ်သတ်မှတ်တဲ့အပြင်ရဲဘော်များရဲ့ဘဝကိုစတိနေရတယ်ဆိုပြီးတော့မှပြောဆိုထားတာကိုလည်းဒါကျွန်တော်တို့သိရပါတယ်ဘလိုပဲဖြစ်ဖြစ်ပါဒီဘုံမိုးကြီးကိုကျွန်တော်တို့ရဲ့အားလုံးကအချိန်တည်းရရမှာသူတို့ကိုစိတ်အေးချမ်းအောင်ပြင်ရင်အောင်ကျွန်တော်တို့ထားရအောင်မှာဖြစ်ပါတယ်เนาะအားလုံးကိုစစ်ကောင်စီကိုအခွန်ဆောင်နေတဲ့လှမ်းမြို့နယ် Red H Bar ကိုဖောက်ခွဲတိုက်ခိုက်ခံရပါတယ်ခင်ဗျာဒါတွေအားလုံးကဒါကျွန်တော်တို့ဒီမြန်မာနိုင်ငံနဲ့ပတ်သက်တဲ့ဒါကျွန်တော်တို့ဒီနေ့တာနဲ့ပတ်သက်တဲ့သတင်းတွေဖြစ်ပါတယ်အဲ့တော့လူမှုကွန်ရက်ဒီအားလုံးကိုလည်းဒါကျွန်တော်တို့ရဲ့အားလုံးပြည်သူလူထုကဖြန့်ချက်ထားတဲ့တောင်းဝေကိုလည်းယူထားပါရတယ်။အဲ့တော့တိုက်ပွဲမှာမပါဝင်မှာ sorry တုံးလက်နက်ကင်မှာပေါ့နော်ဒါကျွန်တော်တို့တိုက်ပွဲမှာပါဝင်တာမျိုးမဟုတ်ပါဘူး။လက်နက်မကင်လဲဒါကျွန်တော်တို့မြန်မာနိုင်ငံကိုစိတ်ဝင်စားနေတယ်။မြန်မာနိုင်ငံရဲ့ပြည်နယ်နဲ့တိုင်းဆက်လက်ကူလုံးကိုစိတ်ဝင်စားနေတယ်ဆိုလို့ရှိရင်လည်းဒါလည်းတိုက်ပွဲမှာပါဝင်တာပဲ။အဲ့တော့ပြည်သူလူထုအားလုံးကတောက်လျှောက်တောက်လျှောက်ကျွန်တော်တို့ရဲ့အားလုံးကဒါလေးကတော့ဒီလိုဖြစ်တဲ့ဒီကိစ္စကတော့ဒီလိုဖြစ်တဲ့ဒါရတော့ဒါမသိဘူးနော်။အားလုံးကျွန်တော်တို့အားလုံးကနှူးဆော်နိုင်ပါတယ်ပြောနိုင်ပါတယ်နော်အဲ့တော့ကျွန်တော်တို့တွေအားလုံးကတော်လန်ကြီးကအရှိန်ညှင့်တယ်ဒီတောက်လျှောက်ကကျွန်တော်တို့တွေအားလုံးကတိုက်စစ်ပေါ့တိုက်စစ်ကိုပဲဖွင့်มาဖြစ်တဲ့အတွက်ကြောင့်ဒီအကြမ်းတ်စစ်ကောင်စီကလည်းအယံလန့်ပါတယ်သူတို့လည်းတရုတ်ကွန်မြူနီကိုအကူအညီတွားတောင်းထားတာကြီးလည်းရှိရယ်နော်အ
အဲ့ဒါတွေရှိတဲ့အတွက်ကြောင့်ကျွန်တော်ဒီကြားထဲမှာဒီအကြမ်းမဲ့စစ်ကောင်စီနဲ့ပတ်သက်တဲ့လှည့်စားမှုတွေအောက်မှာကျွန်တော်တို့မရောက်မိစေဖို့အတွက်နော်သတိထားမှာဖြစ်ပါတယ်ကျွန်တော်တိုင်းတိုင်းတော်တော်များများအင်မတန်သနာတတ်ပါတယ်နော်နောက်ဆုံးကျွန်တော်တို့လူမှုကွန်ရက်ပေါ်မှာတွေ့တဲ့အတိုင်းပဲခမင်းအောင်ကြွေးတယ်တကယ်ကြွေးတာပါနည်းနည်းပြောလိုက်လို့ရှိရင်ကျွန်တော်တိုင်းတိုင်းတော်တော်များများအင်မတန်ကိုယူရှင်းပါတယ်ခမင်းကြွေးတယ်ကြီးစုတယ်စောင့်ရှောက်တယ်ဟာကောင်းပါတယ်ဒါပေမဲ့ဘတ်ဒီအချမ်းမစစ်ကောင်စီကိုကျွန်တော်တို့တွေကလွလွနဲ့သွားပြီးတော့မှတပ်ပွဲမှာသွားပြီးပူပေါင်းဆင်နွှဲကြဆုဆူပြီးတော့သွားပြီးတော့လှုပ်လို့တော့မရသေးပါဘူးအဲ့တော့ရှီတန်းမှာရှိနေတဲ့ကလေးတွေကျွန်တော်တို့ PDF ကလေးတွေရှိတယ်အားလုံးရှိတယ်ဒီကလေးတွေရဲ့အသက်အန္တရာယ်တွေကိုချူယူသွားနိုင်တဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့အားလုံးကဒီအရာတွေအားလုံးကိုကာလအတိုင်းအတာတစ်ခုထိတိုင်အောင်ကျွန်တော်တို့ကသူတို့ကိုအနည်းဆုံး6လလောက်ထိစောင့်ကြည့်ပြီးတော့မှသူတို့ရဲ့အတွက်နေပဲအစ်စ်၃နှစ်လောက်ထိကိုရောက်ရှိသွားနိုင်တဲ့အထက်စင့်တီကိုကျွန်တော်တို့အားလုံးကစောင့်ကြည့်ရမှာဖြစ်ပါတယ်လို့ပြောရင်းနဲ့ဒီနေ့ညပိုင်းမှာမြန်မာနိုင်ငံနဲ့ပတ်သက်တဲ့အရာတွေအားလုံးကိုဒီမှာပဲခဏရနာမှာဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရေတော်ပုံကလည်းအောင်းနေပါပြီတိုက်စစ်ကလည်းဖွင့်နေတဲ့ကာလဖြစ်ပါတယ်နောက်ဒီလမှာဒီကျွန်တော်တို့ဘာကြောင့်အယံတရိအထူးထားခိုင်းလဲတိလားငှက်ပြစ်ပါလေဝေဟင်မှာပြန်လာတဲ့ဟာကိုစော်ပါလေအကြမ်းမဲ့စစ်ကောင်စီကလည်းတည်တယ်။ငါတို့ကအတိလှော်မဲ့ပွဲပဲငါတို့အတိလှော်ခံရတော့မယ်ဆိုတည်တဲ့အတွက်ကြောင့်အကြမ်းမဲ့စစ်ကောင်စီဘက်ကလည်းညံညံနဲ့တွေကိုအိတ်သွန်ဖောင်းဖို့အသုံးပြုနေတဲ့ကာလဖြစ်တဲ့အတွက်ကြောင့်အဆဆအရာရာကိုကျွန်တော်တို့ကသတိထားမှာပေါ့နော်။အဆဆအရာကိုကျွန်တော်တို့ကသတိထားမှာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ပြည်သူလူထုကငှက်ပြစ်ဖို့အတွက်ကိုစီစဉ်ထားတာဖြစ်တယ်။ငှက်ပြစ်ဖို့အတွက်စီစဉ်ထားတဲ့စီမံကိန်းကြီးကိုအကြမ်းမဲ့စစ်ကောင်စီဘက်ကလည်းတည်တယ်။အဲ့တော့တို့တွေဘက်ကလည်းအများကြီးကိုတချို့တွေလွတ်မှာဖြစ်ပါတယ်။ဒါကိုကျွန်တော်တို့အားလုံးကခွဲခြားရမှာဖြစ်ပါတယ်။ခွဲခြားပြီးတော့မှကျွန်တော်တို့အားလုံးကသတိဝိရကြီးစွာနဲ့မျက်စိစွန့်နားစွန့်နဲ့နော်တော်လန်ရင်ကိုဆက်လက်ပြီးတော့အရှိန်မြှင့်သွားရမှာဖြစ်ပါတယ်လို့အားလုံးကျေးဇူးတင်ပါတယ်။ရေတော်ဘုံကပ္ပအဆင့်ကိုအောင်းနေပါတယ်။